ဩဂုတ်လဒုတိယဆင်းရဲပတ်အတွင်းဘင်္ဂလားပင်လယ်အော်မှာလေပြင်းရဲရန်ဝန်တစ်ကြိမ်ဖြစ်ပေါ်နိုင်တယ်လို့မိုးစလကထုတ်ပြန်ထားပါတယ်။ဩဂုတ်17ရက်ထုတ်ပြန်ချက်အရဩဂုတ်လဒုတိယဆင်းရဲပတ်အတွက်မိုးလေဝသခန့်မှန်းချက်အနည်းနဲ့ဘင်္ဂလားပင်လယ်အော်မှာလေပြင်းရဲရန်ဝန်တစ်ကြိမ်ဖြစ်ပေါ်နိုင်ပြီးအနောက်တောင်မုတ်တုံလေးဟာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာအားအနည်းငယ်ကနေအားအသင့်အသင့်ရှိနိုင်တယ်လို့သိရပါတယ်။မိုးရွာသုံးဖို့အနေနဲ့စကိုင်းတိုင်းအောက်ပိုင်းမန္တလေးတိုင်းမကွေးတိုင်းနဲ့ရှမ်းပြည်နယ်တို့မှာရွာသွန်းမြေအထက်ပုံနိုင်ပြီးပဲခူးတိုင်းရန်ကုန်တိုင်းအေရီတိုင်းတနင်္သာရီတိုင်းရခိုင်ပြည်နယ်ကရင်နဲ့မွန်ပြည်နယ်တို့မှာရွာသွန်းမြေအောက်လျော့နေနိုင်ကနေပြည်တော်စကိုင်းတိုင်းအထက်ပိုင်းကချင်ချင်းနဲ့ကယားပြည်နယ်တို့မှာရွာသွန်းမြေခက်မိုးထစ်ချုံရွာနိုင်တယ်လို့သိရပါတယ်။